ဒါတော့လောရ၆၅ခုနှစ်ညာကြာကာလရှင်သာရည်မြဲ၃၀ခြင်းကစတဲ့ရဂုံမြို့လိုင်မြို့၃၆ရပ်ခွဲ့မလာမြင်တင့်နမ်းမှာနေတိုင်းရတဲ့ဦးမြင့်စွေတို့ခေအေးမိသားစုကဥဆောင်တော်ဓမ္မဒါနာပြုသည်ဖြင့်ဆင်ခြင်းပါသောအရမဇောတိကဗုဒ္ဓတော်တော်သိတော်ကြီးအလှူတော်ဓမ္မသဘင်ကိုယခု မေတ္တာအာသီသမေတ္တာဗရဏနဲ့စတင်ဖွင့်လိုက်ပါပြီ။ဓမ္မတွင်ဘုရားအခေရောက်ရှိလာကြတော့တရားချက်ကံသူတော်စင်ပေါင်းတို့နှင့်တကွသုံးဆယ်တပေါင်းအရဆယ်မြင့်နာအနန္တစိတ်ကြော်လာမှာရှိကြကုန်သောအနန္တသတ္တဝါတွေမေယံခသိကင်းကြပါစေ၊ဆေယံခသိကင်းကြပါစေ၊နှလုံးစိတ်ဝါအေးချမ်းကြပါစေ၊ကိုယ်စိတ်နှပါချမ်းသာခြင်းနဲ့ ပြေဆုံးရပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လိုက်ပါပြီ။ဓမ္မသဘင်စတင်ဖွင့်လိုက်ပြီးလို့ဘုန်းကြီးတို့ကျင်ညာလိုက်တဲ့အခါမှာရှင်းလာပြီ။ဘယ်နှမင်းနဲ့ဘုန်းမင်းနဲ့လုံလောက်။အဲ့တော့အားလုံးသာသူတော်ကောင်းများ။ရသော်ဘုရားကိုရောမြတ်။ဘေရဗေဒိတဘေကြောင်းတိုင်းမှာပဲနေနေ ရသဗျာရှင်ရဲ့၄၅နှစ်၄၅ဝါကာလမှာ၁၄နေရာဝါကဆိုဝါကတ်တော်မူသွားတယ်။အဲ့တော့၁၄နေရာတို့မှာဘယ်နေရာပဲကြောင်းတိုင်မှာပဲနေနေတဲ့။အဲ့ဒီဒေတာမူတဲ့ကကမ္ဘာလောကကြီးကိုမြတ်စွာဘုရားသည်တနေ့တနေ့ဆိုတဲ့၂၄နှစ်ဒီပတ်လေ တနေ့တဲ့တခြင်းမှာ6ကျင်း6ကျင်းကြည့်ပြီးတော့ကမ္ဘာလောကကြီးအတွက်အကျဉ်းချုပ်သုံးသပ်ပြီးတော့နေနီးပေးပါတယ်။အဲ့ဒီနေနီးကိုဘုန်းကြီးတို့ခုပြောမှာဘဂဝါဘုရားရှင်ကိုယ်တော်မြတ်သည်ဒီဝသတ္တတယောဝါရီနေ့အခါ၃ကျင်းရတ္တိယတယောဝါရီညအခါ၃ကျင်း ဒီနေ့ဒီနေနေတိုင်းနေတိုင်းဆက်ကတောင်း၆ကျင်းတို့တိုင်းတိုင်းလောကတတ္တလောကကြီးတစ်ခုလုံးကိုအောလောကိတုကာမအနုရခိတုကာမစင်မပြတာပဲစောင့်ရှောက်တော်မူလိုတဲ့အတွက်ကြောင့်ဒီနေ့ဒီနေနေတိုင်းနေတိုင်းဆက်ကတောင်း၆ကျင်းတို့တိုင်းတိုင်းအောလောကိတိကြည်တော်မူတယ်လောကအနုရခိတုကာမော ကဘာလောကကိုစောင်းလျှောက်တော်မူဖို့တဲ့တနေ့တခြင်းမှာပရိသတ်ပဲနှစ်ကြိမ်ကြည့်လဲဘုရားကသတ်တော်လောကကိုစောင်းလျှောက်ဖို့တနေ့တခြင်းမှာ၆ကြိမ်ကြည့်တယ်ဆိုရင်ဘုရားတို့ပရိသတ်လည်းပဲကိုယ်ကိုယ်ကိုစောင်းလျှောက်ဖို့တနေ့နှစ်ကြိမ်လောက်တော့အနည်းဆုံးဒါကြည့်ရပါမှန်ပါဘုရားဒေဝသာတာတယောဝါရီနေ့အခါ၃ကြိမ်ရတ္တိယတယောဝါရီနေ့အခါ၃ကြိမ်ဒီနေ့ဒီနေ့နေတိုင်းနေတိုင်းဆက်ကတောင်း
ော်မူခဲ့ပါပေသတည်းသာဓုသာဓုသာဓုပါဗျာအဲ့ဒီဒီနေ့တည်းတည်းညင်းမှာ6ချိန်ကြီးပြီးတော့နေသွားတယ်နေဤဆိုတဲ့နေဤဆိုတဲ့ဒီပမာစကားကိုပါဠိစာလုံးကဝိဟရတိလို့ဒီလိုရှိတယ်ပမာစကားကိုပါဠိလိုပြန်ဆိုရင်ဘယ်လိုရလဲဝိဟရတိဝိဟရတိပုဂ္ဂိုလ်ပမာလိုပြန်ဆိုတော့နေဤအင်္ဂလိပ်လိုဆိုတော့ဟောဗျာဒီတဲ့အင်္ဂလိပ်လိုတတ်တယ်လူတယောက်မှပါဖို့မပါဘူးကိုတယောက်ပဲတတ်တဲ့သူအဲနေတော်မူဤဆိုတဲ့စကားလုံးဟာမင်္ဂလာသုတ်ကြက်ထားတဲ့လူတွေရွတ်ကြည့်လိုက်ရင်တွေ့မှာပဲဧကန္တမယဘဂဝါသဝိထိယံပြီးတော့လောက်လေးမြန်မြန်ဆက်လေးချိန်လေးသိမ့်စားသွားမယ်အလကုတော်ရှင်းနိုင်ခွဲနေဟုတ်လားဧကန္တမယဘဂဝါသဝိထိယံဝိဟရတိဓမ္မစကြာသုတ်ရွတ်တော့လည်းပဲကြည့်အောင်ဧကံသမယံဘဂဝါပါရဏတိယံဝိဟရတိနေဤအဲ့ဒီဝိဟရတိပုတ်ရှိတဲ့သုတ္တန်တိုင်းသုတ္တန်တိုင်းမှာ
Nini leva Oida Sabi Madebe Pumbiade. Nini Benabal. Then I need a boy to have done Babe, you have made a bad chantage. The Baba Villa chantage of the Jena Iguanilo. Leva with your Baba, Nida on the Jabu. Not Manida and Doga Jamera. Nini Zoma Salovio in Wehara Zomba. You like? เอริวิหารทั้งบ้านกูเว้ยโอ้ตะชั่วตะนี่จ้ะรอวิหารโลอะทั้งเบเนี่ยองค์ษาตะยะนะมหาตะยะนะ3မျိုးလို့สะလုံးပြောင်းပြီးတော့ဟောတယ်ဥပမာဝေနာကပူရ3တံမြအဲ့ဒီနီနီ3ပါးကိုပဲองค์ษาตะยะนะมหาตะยะนะ3ပါးမြင်သောနေရာမြတ်သောနေရာ3မျိုးလို့ဒီလိုဟောတယ်အဓိပ္ပာယ်တော့ဒါပဲအတူတူပဲ အဲ့တော့ဥစ္စာတဲ့နာမှာတဲ့နာဆိုတော့ပရိသတ်ကြီးစောက်တည်တဲ့ဒိက္ခဘုဒ္ဓကရှင်းပါတိလဒိက္ခဘုဒ္ဓကဇလုံးအဲ့ဒီဇလုံးကမှတ်ရတာခဲ့ခြင်းခဲ့မယ်ဝိဟာရ၃ပါးဆိုတာကပရိသတ်ကြီးလွဲတယ်နော်ပါ၃ပါးဝိဟာရ၃ပါးဟိုတော့ကလူတွေကြားရတာပါလေလေအေးမကြိုက်ဘုန်းကြီးအဲ့ဒီနာလာပြောမလို့အဲ့တော့ဝိဟာရ ကိုယ်တော်သားစေဘုရားတိပြောမယ်မှတ်တာပြီးတော့မှသုတ္တန်နောက်ကြောင့်ပြောပြမယ်တိဒိဗ္ဗဝိဟာရနိဂါဗြဟ္မဝိဟာရသုံးကတော့အရိယာဝိဟာရနံပါတ်၄ပါလဲလို့ဗျာနိဂါဗြဟ္မဝိဟာရနိဂါဗြဟ္မဝိဟာရအာဒါဆိုပြန်လို့ရပြီ ဟုတ်လားဝိဟာရသုံးပါးပြီးသွားတယ်အပြီးရင်အဲ့လိုပြီးလို့ရတယ်ဒိဗ္ဗဆိုတာဝိဟာရကနေတာနတ်ပြည်တဲ့ပြီးတော့နတ်ဗုဒ္ဓမှာစီစဉ်ခံစားနေသလိုချမ်းသာတယ်သို့သောနတ်ပြည်ခံစားတဲ့ကာမဂုဏ်စီစဉ်မျိုးတော့မဟုတ်ဘူးလုံးလုံးကာမဂုဏ်တော့ကင်းတယ် အဲ့ဒီဒိဗ္ဗဝိဟာရကဘာနဲ့နေတယ်လဲဆိုသမာဓိနဲ့နေတာဘာနဲ့သမာဓိဆိုတာပရိသတ်ကြီးကဘယ်လိုသိလဲသမာဓိဆိုတာ mental energy ပဲစိတ်မှာအင်အားကောင်းတာမင်းတဲ့ solidity ဟောသူတို့အင်္ဂလိပ်လိုမပြောတော့ကိုယ်ပဲပြောပါစိတ်ဓာတ်ရဲ့ကြစ်လက်ခိုင်မာမှုဟုတ်လား Now the new home is with mental discipline. Say ye, seek and the judge, she move. Now the new building there, ye, master of the mind. Say go, so yara. Any of the madi, ye, divinity, pit. Any of the madi, kang, kang, tam, bido, logama, nina, loshi, ye, eri bogoha. ကာမဂုဏ်၅ပါးထူပြောတဲ့ကာလမှာဒီပုဂ္ဂိုလ်ချမ်းသာတယ်။ဒါတွေမျိုးပြောအောင်စိတ်ဓာတ်ကြန့်ခိုင်တဲ့ပုဂ္ဂိုလ်သည်ကာမဂုဏ်ထူပြောတဲ့ကာလဒေသမှာဘာဖြစ်လဲ?ချမ်းသာတယ်။အဲ့တော့ဘာကြောင့်ချမ်းသာတယ်လဲလို့ဆိုတော့သမာဓိရဲ့တတ္တိကကာမိစန္ဒကိုတွန်းလှန်ထားတယ်တဲ့။ဘာကိုတွန်းလှန်တာ?ကာမိစန္ဒ။အဲ ပို့ဆိုးတာကဆက်ဆူရဲ့ဒီဇိုင်းယာအဲဒီဥစ္စာကိုတမ်းမြင့်နိုင်စမ်းရှိတာဟာဘာလဲဆိုရင်သမာဓိသမာဓိမခိုင်ဘူးစိတ်ဓာတ်မကြန့်ခိုင်ဘူးဆိုလို့ရှိရင်တော့အဲဒီပုဂ္ဂိုလ်ဂျပန်သွားလည်းမလွယ်ဘူးအင်္ဂလန်သွားလည်းမလွယ်ဘူးဒီလိုပြောတော့ဘုံနားလည်းသွားတယ်ဟုတ်လားအေးအဲ့ဒါပါပဲအဲဒါကြောင့်စိတ်ဓာတ်ကြမ်းကြမ်းခိုင်ခိုင်းနဲ့စိတ်ဓာတ်မှာ သမာဓိသွင်းပြီးတော့ပေါ်ပေါက်လာတဲ့ကာမဂုဏ်၅ပါးကိုတွန်းလှန်ခုခံလို့နေနိုင်တဲ့ပုဂ္ဂိုလ်တွေကချမ်းသာလွန်းလို့အဲ့ဒီနေနည်းကိုခေါ်တယ်ဒိဗ္ဗဝိဟာရဘာလို့ခေါ်လဲဒိဗ္ဗဝိဟာရဘုန်းကြီးတို့ဘုရားဘာသာသူတော်စင်တွေတဲ့စီလီကံလေးနဲ့နေတာကိုတလုံးလောက်ဟိုမှာကြည်ကြည်စမ်းပါလားကာမေသူမိစ္ဆာစာရာဒီမှာပဲရတာ ကာမေသူကာမတို့၌ပါရဲလေမိစ္ဆာစာရာဘာစာရာလဲ
ေမဟုတ်တော့ဟုတ်ဘယုဒုက္ခကျင့်သုံးခြင်းတွေကိုဝေရမဏိရှောင်းနေတယ် discipline အခြေခံစည်းမျဉ်းလေးဒါရှိတယ်မဟုတ်လားအဲ့တော့ဗုဒ္ဓဘာသာတွေကအဲ့ဒီလိုစည်းနဲ့ကမ်းနဲ့နေတာအဲ့ဒါဆိုလို့ရှိရင်ဗမာပြည်အရှိဘက်ကိုပြေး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 သွားကြည့်လိုက်ထိုင်းနိုင်ငံကစပြီးတော့ကြည့်ကြည့်လိုက်အရှိဘက်သွားကြည့်လိုက်ဟိုးပင်လယ်ထဲရောက်တော့ဂျပန်ရောက်သွားပြီအနောက်ဘက်ကိုနည်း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 သွားကြည့်လိုက်ဟလာဥရောပပြတ်သားပင်လယ်ထဲရောက်တော့အင်္ဂလန်ရောက်သွားပြီအဲ့ဒီအနောက်ကအတ္တလန္တိတ်အရှိကပစိဖိတ်ဖြတ်ပတ်ပြီးတော့သွားကြည့်မြောက်ဘက်ကျတော့အမေရိကရောက်သွားပြီကာမေသူမိစ္ဆာစာရာကိုဝေရမဏိဆိုတာမရှိတော့ဘူး၎င်းပဲတဲ့အဲ့ဒါတွေပို့ပဲတဲ့အဲ့လိုဖြစ်သွားတာအဲ့ဒါကြောင့်စီးမဲ့ကမ်းမဲ့ဒီလိုနင်းနေကြတယ်လို့ lawless abiding body စီးမရှိကမ်းမရှိနေကြတယ်လို့ပြောရင်ဒီလူတွေကစိတ်ဆိုးခြင်းဆိုးမယ်ကာမေသူမိစ္ဆာစာရာကိုဝေရမဏိမလုပ်တာတော့အဲ့ဒီလူတွေပဲအဲ့ဒါကြောင့် free dance ဆိုတဲ့ဥစ္စာကအကုန်လုံးလျှောက် free လုပ်ပြလို့မတော်ဘူးနော်ဟုတ်လားသူတို့က free တဲ့နော် sex free ဆိုတဲ့အတိသူတို့ကဒီလိုလာတဲ့လူတွေမောင်နှမအချင်းလည်း free ပဲသားအမိချင်းလည်း free ပဲသမီးနဲ့အဖေလည်း free ပဲအကုန် free ပဲသူတို့ကတော့ဘာဥပဒေနဲ့မှရည်ယူလို့မရဘူးဒါလူတွေရဲ့လွတ်လပ်ခွင့်အဲ့လိုပြောလိုက်တော့ဘုန်းကြီးတော်ပရိသတ်သိရှင်းသွားတယ်ကဘာမှာနေရောညရောတောင်းချမ်းနေတာပါလေကာမတဏ္ဏပါလေဗျာကာမတဏ္ဏအဲ့ဒါကြောင့်ကာမဂုဏ်၅ပါးထူပြောတဲ့ကာလဒေသအဲ့ဒီကာမတဏ္ဏကိုထိမ့်ဖို့တန်းဖို့တဲ့ဘုန်းကြီးတို့မြတ်ဗုဒ္ဓရဲ့အခြေခံစည်းမျဉ်းက၅ပါးသီလတည်းမှာကာမေသူပါလေလေမိစ္ဆာစာရာဝေရမဏီတဲ့ We undertake the precept to abstain from sexual misconduct အဲ့ဒီလိုနော်စိမဲ့ကမ်းမဲ့ကာမဂုဏ်ကိုလူတွေကသုံးဆွဲလာကြပြီကာမဂုဏ်နဲ့ပတ်သက်လို့စိကမ်းမဲ့လာပြီဆိုတဲ့အခါမျိုးမှာစိတ်ဓာတ်ခိုင်ဖို့အရေးကြီးတယ်အဲ့ဒါကြီးပါလေအဲ့တော့ mental solidity ဆိုတဲ့စိတ်ဓာတ်ရဲ့ဒီစည်းလုံးညီညွတ်မှု mental energy ဆိုတဲ့စိတ်ရဲ့စွမ်းအားဟာဘာလဲဆိုရင်သမာဓိပဲ master of the mind ကိုယ်စိတ်ကိုကိုယ်ပိုင်တဲ့ပုဂ္ဂိုလ်ချမ်းသာကိုယ်စိတ်ကိုမပိုင်ရင်အဲ့ဒါခံရမယ်တဲ့ဒါကြောင့်ဘုရားကကမ္ဘာလောကကိုတစ်နေ့တစ်ညဘယ်နှကြိမ်ကျောင်းကျင်ကြည့်ပြီးတော့မြင်တော်မူတဲ့ဩကဘာသူကဘာသားလူများကာမဂုဏ်၅ပါးကိုမမယွင်းယွင်းလုံလုံကဲကဲကျင့်သုံးကုန်ပြီလို့အဲဒီတော့ကာမသူမိစ္ဆာစာရတွေအလုံးအကြီးလာပြီလို့မြင်တော်မူတဲ့အခါပြုံးမှာညာဦးရန်တဲ့ချင်းသကောင်းရန်တဲ့ချင်းမိုးတော်ရန်တဲ့ချင်းကဘာကြီးကြည့်သုံးသက်နေတဲ့ချိန်မောတဲ့ချိန်နေဝင်တဲ့ချိန်အဲ့လိုတနေ့မှာ3ချိန်နေ့3ချိန်ည3ချိန်ကြည့်ပြီးလို့ဒီလိုခုနပြောတဲ့အနေထားကာမဂုဏ်တွေပေါက်ပြန်တာတွေ့တဲ့အနေထားကိုမြင်တော်မူရင်သံဃာတော်တွေကိုစူးစူးပြီးတော့တခါတည်းမြတ်စွာဘုရားကနေနီးပေးလိုက်ဒိဋ္ဌိဘာပေးလဲနေနီးပေးပါဗျာအဲ့ဒီကမ္မကုံဘုံတိုင်းရိုက်လှင်းခြင်းမခံရအောင်နေတတ်အောင်နေဆိုပြီးတော့နေနေပေးတယ်။ယရသတ္တကမိသဝိပတိပိဇန္တိတရာကိရဘဂဝါဒိဗ္ဗနာဝိဟာရေနဝိဟရထာ။ယရခြင်းကမ္မသတ္တသတ္တဝါတို့သည်ကမိသငါးပြအာယုကမ္မကုံတို့၌ဝိပတိပိဇန္တိဒီပေါ့ပြန်စွာကျင့်သုံး၍နေကြလေကောင်းကြီးလူတွေကာမဂုဏ်၅ပါးကိုပေါက်ပေါက်ပြန်ပြန်စီးမဲ့ငမ်းမဲ့ကျင့်သုံးကုန်ကြပြီဆိုရင်ဒါရအဲ့ဒီအခါမျိုးမှာဘဂဝါဘုရားရှင်ကိုရောင်မြတ်ကဒိဗ္ဗေနဝိဟာရေနဒိဗ္ဗဝိဟာရဖြင့်ပိသယေဘာဝိဟာရဒိဗ္ဗဝိဟာရဧဝိနဝိဟာရိနသမာဓိခံခိုင်ထားပြီးတော့နေခြင်းဆိုတဲ့ဒိဗ္ဗဝိဟာရဖြင့်ဝိရထံနေလိုက်ကြကုန်လောလောဝောဇာက
ကရုဏာရှိတမိတ္တအပြင်ဟောကြားတော်မူခဲ့ပါပေသည်။ အရာရဲ့အခြေတင်ကြည့်ကာမကောလွန်ကဲတဲ့ကာလမှာပြိတ္တာရဲ့ပါဝိဟာရနဲ့နေမယ်။ပြိတ္တာဝိဟာရ။ပြိတ္တာဝိဟာရဆိုတာသမာဓိနဲ့နေတဲ့အဲ့ဒီပုဂ္ဂိုလ်ချမ်းသာလိမ့်မယ်။သမာဓိအနေရင်ဆင်းရဲပြီ။ဟုတ်လား။မှန်ပါဗျာ။အေး။အဲ့ဒီလိုကြည်ချင်းချင်းနဲ့နောက်တစ်ခါမြတ်စွာဘုရားတခါတည်းရမှာတချို့ကာလတချို့ဒေသမှာတမျိုးမြင်းနေ ဥမာမြတ်စွာဘုရားရှင်ရဲ့လက်ထက်တော်ကာလပဲဆိုပါစို့ပြိတ္တကြီးရာဇဂုပြည့်ရှင်ဘုရင်ဇာတသက်ကဟိုးဘက်ကဝေသာလီကလိမ့်စွေမင်းလေးကိုခဏခဏသွားသွားတိုက်တယ်နော်တိုက်တိုင်းလဲရှုံးတာမနိုင်ဘူးနောက်တစ်ခုကြည့်လိုက်ဩကောသလရှင်ဘုရင်ဝိတ္တုပ္ပ ကပိလဝဗျာရဲ့မိမိဖတ်မိဟုတ်လားဒေဝဒဟအဲ့ဒီမိရဖတ်ရဖြစ်တဲ့ဒေဝဒဟကပိလဝတို့ကဝိရဒုပကသွားသွားပြီးတော့ဘာလုပ်လဲသူလည်းတိုက်တာအဲ့ဒီလိုဟာလောကကြီးဟာလေအဲ့ဒါတိုက်ခိုက်သံပြနှိမ့်ဆက်ညင်းဆက်အဲ့ဒါရသော်ဗျာကြီးပြီးတော့မြင်တော်မူတယ်ဆိုဝိရဒုပကကပိလဝသွားတိုက်တုံးကဆိုမြတ်စွာဘုရား 3 ချိန်ပြိတ္တိုက်နော်အာငါဒီငါဆွေတွေမျိုးတွေညီကောင်မောင်နှမတွေငါစောင်းရှောက်ဖို့သွားအောင်မယ်ဆိုပြီးတော့မြတ်စွာဘုရားကြွတ်သွားတယ်ကြွတ်သွားပြီးတော့ကောသလတိုင်းနဲ့သက်ကတိုင်းသက်ကတိုင်းကဟောဘုရားရဲ့အဖမြေသုဒ္ဓရဏမင်းကြီးအုပ်စိုးတဲ့နေမြေသက်ကတိုင်းနဲ့ကောသလတိုင်းကစနေတာကောသလတိုင်းကဝိရဒုပရှင်မြေ အဲ့တော့သောတာတိုက်တော့မြတ်စွာဘုရားကဘာသာလုံလဲဆိုလို့ရှိအဲ့ဒီနေဇဗောဓာမှာဘုရားကသွားသွားပြီးတော့ထိုင်းထိုင်စောင့်ထိုင်စောင့်ပြီးတော့အဲ့ဒါသူ့ဆွေတွေမျိုးတွေကိုမေတ္တာပို့ပြီးတော့စောင့်စောင့်ပြီးထိုင်းနေတယ်ဝိရဒုပကတက်ကြီးနဲ့ခြေတက်လာဘောဓာလဲရောက်ရောဘုရားတွေ့တော့ဟာဘုရားကသူ့ဆွေမျိုးတွေစောင့်ရှောက်တော်မူတယ်ဆိုပြီးတော့ပြန်လှည့်သွားတာနှစ်ခါ တတိယအချိန်ကျတော့မြတ်စွာဘုရားကမရတော့ဘူးတဲ့လူမိုက်တို့ရဲ့လုံလဝရိယကသိပ်ပြင်းထန်လာပြီတားလို့မရဘူးဆိုပြီးတော့တတိယအချိန်မှာမြတ်စွာဘုရားမသွားတော့ဘူးအဲ့ဒီမှာကပိလောပြက်ထားပဲအဲ့ဒီလိုအမျိုးတွေကိုမြတ်စွာဘုရားကြည့်ပြီးတော့ပရိသတ်ရဲ့နေနီးပေးတာနော်ပါပါပါပေးတာနေနီးပေးတာဝိရဒုပကကပိလောကိုလည်းပဲ ပိုင်ရကျင်တယ်ဒေဝရဟကိုလည်းပိုင်ရကျင်တယ်သူ့နယ်ထဲသူ့လက်အောက်သွင်းကျင်တာတကယ်တော့အဲ့ဒီအုပ်ဆိုးမှုကိုအဓိကထားတာတော့တလောက်မဟုတ်ဘူးဝိရဒုပရဲ့တိုက်ခိုက်မှုကဘာအဓိကထားတယ်လဲဆိုလို့ပရိသတ်ကြီးရန်ညိုးပဲရန်ညိုးကဘယ်ကလာတယ်လဲဆိုလို့ရှိရင်ဒီသမိုင်းတိုးတိုးလေးပြန်စင်းစားဝိရဒုပရဲ့အမေကဟိုကပိလောကနေလာတဲ့ သာကေဝေမင်းမျိုးတဝက်ကျွန်မျိုးတဝက်ရောလာတဲ့အဲ့ဒါမင်းသမီးတဝက်ကျွန်မျိုးတဝက်ပေါ့လေမဟာနန္ဒာကေဝင်ကကျွန်မကလေးပြမမိတာနဲ့အဲ့ဒီမှာကလေးတယောက်ဘွားဘိတ်ကလေးအဲ့ဒီမိတ်ကလေးအရွယ်ရောက်တော့ကောသလမင်းကြီးကိုအဲ့ဒါသာကေဝေမင်းသမီးဆက်တယ်ဆိုပြီးတော့ဆက်လိုက်တာသာကေဝင်တွေကလည်းလိန်တာပဲဟုတ်လား ကောသလကလည်းဟာသာကေဝေမင်းသမီးတော့ငါရပြီဆိုပြီးတော့ဘာမှမသိတဲ့ဘယံအာကြီးကအဲ့ဒါကျော်မသမီးကိုမင်းသမီးဆိုပြီးတော့သူကမိဖုရားမြောက်ထားတာအချိန်တန်အရွယ်ရောက်တော့ဝိရဒုပ္ပဆိုတဲ့မင်းသားဖွားတာဝိရဒုပ္ပကမေးတယ်ကျုပ်မေပဲကလည်းကပိလောကအဲ့ဒါဆိုကာဟာသာကေဝေတဝက်ကောသလမျိုးတဝက် အဲ့တော့မျိုးချင်းတော်တဲ့ဆွေမျိုးတို့ရဲ့တိုင်းပြည်သွားအောင်မယ်ဆိုပြီးတော့ကပိလောသွားတာကပိလောရောက်တော့သာကေဝင်တွေကကြုံမသားလာပြီဆိုပြီးတော့ဒန်းသူမဆက်ဆံမှုပရိသတ်သာကေဝင်တွေကရွှေပလင်မှာထိုင်းနေတယ်ဝိရဒုပကိုကြမ်းပြင်မှာထိုင်ခိုင်းတာအဲ့ဒီကစပြီးတော့အဲ့ဒါရန်ညိုးပွက်ပြီးတော့စစ်ဖြစ်တာအဲ့ဒါကတော့ဘာကြောင့်အခြေခံအပြင်ဘာကြောင့်ဖြစ်တယ်လဲဆိုရင်ပရိသတ်ရဲ့လူမျိုးရေ
Yasa yoga azarata shimaya vedali daida gara lumyo yemba babu vedali go to ozo jena de kube. Hello ho diri go ozo jen lamu jene seita go balisa bima kora ga eitariya dilo kore. Velo kore? Eitariya. Yasa vya ye bhagava sore bono ma gono ma bono penabala. Chava Yujibala, Edaria Dhamma Yada Diri Kama Bayada, no? Anima Edaria Sure Bondo. Palen Lusura Edriaga, Bhyama Binase, Bhyama Alum Bomale, Pyashinga Babile, Lamo Ozone. Nabi Jondaga, Nat Alum Bomaleve, Lamo Ozone, Nevada, those economy out of Yoga. Hola. And a Lula Gaji, the Kulon, Ludaga, Menegaru, Obama, Babele, Lamo, Ozone. Now, Mimi, Kunosi, Doma, Golepa, Babele, Lamo, Nainde, Ozone, Breda, Kose, Kumanamu. And Ozone, Bono, Bakorale, Eitaria, no? And I am Yazabia, Bono, Rega, Takugo, Breda, Nalazebo, Shemya. Lula Gamale, Lure, Diluve. Ara Lamu Jene, Osu Jene, Niaragama, a Kono, the Kare, Tekani, Nijena, Dumiarego, Lamu Tajene, Osu Tajene, Sure, Eri Mango Kora, Eitriya Man, Vale? Eitriya Man, yeah. Eitriya Mani, Pien Tambido, Gavajima, Dora Agadarin, a Chenin, Bacha, Chacha, Taka, Nienze. Dilore Pipi lo Mina Muye, Yasabiaga, Tangarego, Susu Biro, Nini, the coup, Bede. Toda Agada, the Longede, Kama, Bede, Niniga, Biama, Wihara. Bacole? Biama, Wihara, Biama, Bede, Nira, Rom, Hobu, Bolly. Not only Biama, Yidi, Nere, Nini, Mune, Nilo, Dibogo, Chanda. You know, Bimari Bane, needless of Breda, Medane, Nire, Karunane, Nire. Bane Bane? Oh, Murida Ubega, Canada, Chinsada Mazolo, Nalome Biore, Medaye, Karun. Meda Sura Valenzo, Badu Masu, a congi, Pisage in a sick. Dajia Malak, Badu Adamazo, a congi, Pisage in a sick, Tamida. Darunaga Valezo, Badu Mama, Macau Solo, Mapisi Jene, Seha, Karuna. Breda Yishia Mada, Medasura, Chitalu, Yomuima Jene, no? Eh, Beda Doye, Dana Mamazo, Account Alo, Chibazi. Bedami, Belumu, Bevana, Beda, Yomeshi, Bevoisi, Bevibi, Bari, Bibazi. Account we did Jabazi, Era Valet, Meta. The Be Badarani Badan to Jabu Mabo. Yejis out him apart, Hala. That is those that will go long to that one and that Manamia do the Badarani account we go Jizan Badan to Jinjabazi Gondadi. That the one we Bari Goji, Duja Minjabazi. Account we go ji tui na minenja wasi ma gain si papa magama makau solo du mama mabje wasi ne dine chene ko laulau ne bi meda bote kau ne waji ne si tui bhu na na ma bene mi belumyo ma be bie bie waji bie ba account we ji bie wasi engle kala de yo japa hala. Oh, Chinga Chinga, Momba, Mabazo, Bari, Bari, Bibazi. Kaunari, go long, Bibazi. Ah, Vedemi, Belumu, Mazo, Bari, Mabibazi, Ned. Magauna, Solo, Bama, Mabibazi, Ned. Tavi, Medane, Karuna. Any say that good, Dina Lona Rema, come on ye, peace only your established body, disauta. Elu Nida, Biama, be dead, neither love gown, eh, Dau Bako. Biamma, we are along for it. Bekale Eitriya Mani Tepido Hala Anarago Zuria Jijan Lolo
ပါပြနေစေညင်းစေဓာမျိုးတွေဖြစ်လာရဲ့အေးအဲ့ဒီတဲ့ကိုမပါရအောင်ပြိဿကြီးမေတ္တာနဲ့ကရုဏာနဲ့နေနော်ဟောမှာတော့ကာမဂုဏ်တွေနဲ့သုံးချမ်းပြီးတော့ပင်ပန်းပူလောင်နှိမ့်ဆက်ကုန်ကြပြီဆိုရင်တော့ဗာရဲလေအေးဒီကာမဂုဏ်တော့ထဲမှာကိုမပါရအောင်မနဲ့နေမလဲ อาตมารีเนี่ยนี่เทวะวิหารณปิตวานิตะละบ้องเลยมั้ยเอ้อนี่ราเอานี่พวกก็บะยะไปเด้วิหารติสุดะปุ๊กอะยะนี่นี้ดิยะระตัตตะอินทริยะตะวิปัตติปิสันติตระกีระมะกะวาปิมังวิหารีนะวิหารทะเอราจิงกามะตัตตะตัตตะวะทุติอินทริยะตะอานารโกสุริยะภิจฉะลังโล ဝိပတိပိစံတိဖောက်ဖောက်ပြန်ပြန်ကျင်သုံးရနေကြလေကောင်းဤအိညာမေညာဝိရေတိအချင်းချင်းညင်းစေနှိမ့်စေရနေကြလေကောင်းဤရတ္တောကမျိုးမှာဘဂဝါဘုန်းတော်ချက်ပါသခင်ဘုရားရှင်ကိုရောမြတ်ကမြတ်မဝိဟာရေနမြတ်မဝိဟာရဖြင့်ပြိသာယေဘဝိဟာရလေမြတ်ဝိဟာရပါဗျာ မြတ်မဝိဟာရီနာမြတ်မဝိဟာရပြင်ဝိဟာရတနေကြကုန်လို့အဝါစာကရုဏာရှိတမိတ္တအပြင်ဟောကြားတော်မူခဲ့ပါပေတည်းသာဓုသာဓုသာဓုပါဗျာအေပရိသတ်ရဲ့ဘယ်နှပါးရပြီလဲကာမဂန္ဓုပြောတဲ့ကာလမှဒေသမှာပါနဲ့နေရမယ် မေတ္တာအဲသမာဓိနဲ့နေအဲ့ဒါကိုဘာလို့ခေါ်ဒေါသအာဃာတရီလွန်ကဲပြီးတော့သဗ္ဗတ္တနေစေတဲ့ညင်းစေတွေဆိုတဲ့ကာလမှာဒေသမှာပါနေနေမယ်မေတ္တာကရုဏာနဲ့နေအဲ့ဒါကိုဘာလို့ခေါ်မြတ်မဝိဟာရဒီတော့ကံမဂုံဆိုတာကတော့လူလူကြီးတရက်လုံးနဲ့အကုန်လုံးဆိုင်တယ်နော် ကိုယ်တိုင်ကပြောတဲ့အိန္ဒြိယဆိုတဲ့အစိုးရဖြစ်ခြင်းမှကြတော့လူသားတို့တရက်လုံးနဲ့ဆိုင်ခြင်းမှဆိုင်မယ်တဲ့မင်းစိုးရာဇာတွေနဲ့ပဲဆိုင်လိုက်နောက်တစ်ခုကြတော့ပရိသတ်ရဲ့ဘာလာလဲဆိုတော့အရိယာဝိဟာရတော့ကြည်ပါအရိယာဝိဟာရအရိယာနော်ပုဂ္ဂိုလ်ရှိရောက်ရှိအရိယာပုဂ္ဂိုလ်တို့ဘာနဲ့နေတယ်လဲဆိုရင်ပညာနဲ့နေ အရိယဘုဂဝါရှိရမှာအနိုင်ဆုံးအရိယာဟာသောတ္တပန်သောတ္တပန်ပုဂ္ဂိုလ်ရဲ့သောတ္တပတ္တိမက်ဆိုတဲ့ပညာဟာလေဒိဋ္ဌိ66ပါးအကုန်လုံးဖယ်ထားတယ်အယူမှဘာမှမရှိဘူးဝိသိကိစ္စဆယ်6ပါးအကုန်လုံးဖယ်ထားတယ်ယုံမှပန္တရာဘာမှမရှိဘူးအဲ့ပန္တရာတော်တော်ဆိုးတယ်နော်အဲ့သံဃာကျောင်းဒုက္ခပေးတာ ဟောဒီမှာသောတာပန်မဖြစ်သေးသမျှဝိသိကိစ္စကိုမပယ်နိုင်ရင်အဲ့ဒီသံဃာရည်နဲ့အဲ့ဒါဒုက္ခအကြီးကျယ်ဖြစ်ကြတာဘုလို့လည်းမယုံဘူးဒီလို့လည်းမယုံဘူးဆိုတာတန်တရားကဒုက္ခအကြီးပေးအဲ့ဒါကြောင့်သောတာပတ္တိမေဟာပရိသတ်ရေစွန့်နေတဲ့ဘာဖြစ်လဲအယုမနဲ့ယုံမဒီနှစ်ခုကိုဖယ်ရှားနိုင်အဲ့ဒါကြောင့်သူအယူဝါဒကဖြောင်းလို့လဲနေတယ်ဘုသူ့ဘောမှာလည်းယုံမသံတရားမရှိတော့ သွေးဘဝအနေထားပေါ်မှာလဲသူသည်ယုံမှန်တရားမရှိဘူးအတိတ်နာကပြစ္ဆုတ်ပါအဲ့ဒါကြောင့်ယုံမှအယုံမှအကုန်ဖယ်ထားတဲ့ပညာကိုပိုင်တဲ့သောတ္တပတ္တိမဉ္ဇဉ်ကိုရတဲ့ပုဂ္ဂိုလ်ရဲ့နေခြင်းထိုင်ခြင်းမျိုးကိုဘာခေါ်လဲအရိယာဝိဟာရအပေါ်ကအရိယာပုဂ္ဂိုလ်တွေဆိုဘလောက်ဟုတ်လားပညာရှင်းမြင့်နေဆိုတာမှန်ကြီးအောက်ဆုံးအရိယာရဲ့အနေထားတုံသိပြီးတော့ပရိသတ်ရဲ့ ကျင်းနာစီအောင်တယ်ဘဝမှာအဲ့တော့ကမ္ဘာလောကကြီးကိုကြည်လိုက်တဲ့ဘာဖြစ်နေကြသလဲဆိုလို့ရှိရင်တတ္တိယဓမ္မျိုးဘုရားမြင်တော်မူတာကဓမ္မနဲ့အဓမ္မငင်းကြပြန်ရောတဲ့ဝါရတွေကွဲဘာလဲပါဓမ္မနဲ့အဓမ္မတယောက်ကဓမ္မဆိုရင်ဟိုတဲ့ကအဓမ္မပြော အဲ့ဒီလိုဓမ္မအာရမဉာဏ်ကဘယ်မှာသွားပြီးတော့ဖြစ်တယ်လို့ဆိုလို့ရှိရပါဠိတော်မှာကတော့ဘိက္ခုသူလို့တိုက်ရိုက်လာတယ်။ယေရာချင်းကမှာဘိက္ခုသူယဟန်တော်တို့ရဲ့လောကမှာဘယ်မှာလဲ
Eko do yanda do yeloga ma dama di karana dama arama chong piu biro ma Vivarandi nyen kho yue ne ja le kao yi Yanda ngaro do yeloga jilai do Kama kao kaisa adre le duro ka lo shou siya mshiu Kuna ka idriya sure anabawa adre le lo shou siya mshiu Bhadwa nyen le lo sura dhamma ne arama nyen ne Bhoji di gara จิตติบ่บ่ได้ปริตตะเตยอัตถุเตยีตาริมายีเนาะยีตาเนี่ยอุปยีตาเนาะอติปิสิญปิเจมาปิเมมิรยีตาจินตาริหอกกูก็โดสิยามามันนะอะดิโลล่ะอะนัปปานะด้วยนี่วินิลีโกไปจีล่ะอะล่ะตะชั่วสรอริก็บาไปเลย breathe normally in naturally บ่มาได้ยูยูไปพี่ๆไปมามาชูดิโลล่ะตะชั่วยีตาจ้าတော့บ่ဟုတ်ဘူးဖိုးဆွဲတယ်လို့ชูๆဆိုတာအော်ပြီးတော့မဟုတ်တော့ပါဘူး Era nyeno la le, liya mane huwa mane, dilo bieta. Ache gani er la uji, no? Kade a dolo doro le, jatamari li doro kong, misro ji, ni kuma nara jena dhuna kera li, jau bira kuwa sen, e bira po la. Elo po ba la vi, solo che ye, na bidi bse la ra le. Eri osa goveda medhi saylo, bhore saylo, niba niba re wengo. อ่าเดี๋ยวเมียนจ่อละคันนะกูป้อไล่ตาไถนี่ตาติมาเนี่ยจําเนี่ยดิกูจั่วอ่าตะคันจั่วละတော့ตะแม่นะคันจั่วละนะเบเสกาลောက်จั่วတော့เสแม่ลောက်ဖြစ်အကျိတရားလောက်จั่วတော့မဲ့တရားလောက်ဖြစ်ဟောယုတ်တရားမရှိတော့မဲ့ဆိုတာလေးခုတည်းရှိတာเนาะတမက်ကိုတစ်ချိန်မဲ့ကြတယ်နှစ်ချိန်မလာဘူးအဲ့ဒါပရိယတ်ဒီဘိုင်းကအဲ့လိုပြောတော့ဟိုပฏิပတ်တိသမားကိုရောတို့စာရီထားသမားဒီကလက်တွေ့သမားကိုရောတို့ကစာသမားဟာဗာပြည
ပြာဆောင်ပြပရိနိဗ္ဗာန်စံပြီးတဲ့နောက်နှစ်တရာတုန်းကဝိသလီမှာယဟန်တတော်စုဝေးပြီးတော့သူတို့ဘာလုပ်လဲလို့ဆိုတော့ဘုရားပရိနိဗ္ဗာန်စံပြီးတာခု ဝိနည်းသိက္ခာပုဒ်ကြီးများလို့နည်းနည်းလျှော့ပြစ်မလို့အဲ့ဒါအစည်းအဝေးလုပ်ပြီးတော့ကျင်းညာတဲ့10ခုတဲ့လျှော့ပြစ်မှာတဲ့သိက္ခာပုဒ်အသေးစားလေးမိုင်းနာလောဘယ်နှစ်ခုလဲ10ခုလျှော့ပြစ်မယ်နည်းနည်းဆယ်ခုနှစ်ပါ10ဆယ်လျှော့ဘယ်လောက်ကြာလဲအဲ့တော့နှစ်တရာမှအဲ့လောက်လျှော့တယ်နောက်တဲ့နှစ်တရာနောက်တဲ့နှစ် 50 เอลัวမျိုးတွေပြိဿရေညင်းတာအဲ့ဒါနဲ့ပဲဗာပြေးရလဲဒုတိယသင်္ခါရဏတင်ရတယ်အဲ့ဒီကုရောတသောကိုဝေသာလီကနှင်းထုတ်လိုက်ရတယ်ဝေသာလီကနှင်းထုတ်လိုက်တော့အဲ့ဒီကုရောတသောကကိုင်းနှင်းခံရတဲ့တူတူတော့မထူးဘူးကွာနင်နာဟိုတော့လည်းတင်တာပဲเนาะအဲ့တော့နှင်းခံရတဲ့တူတော့မထူးဘူးဆိုပြီးတော့အဲ့ဒီနှင်းထုတ်ခံရတဲ့ကုရောတွေကကောသံပြီးသွားပြီးတော့သင်္ခါရဏအပြိုင်တင်ပြီးတော့တခါတည်းချ แกบาภิเตยเมกว่านินคันให้ดูดูเตยกะปุฏฐิผุ่ดะหิဆိုပြီးတော့ပြုတ်ကြရတာအဲ့ဒါဂိုင်းကြီးတဂိုင်းထွက်လာတယ်အဲ့ဒီဂိုင်းဘာခေါ်လဲမတ္တမဟာသံဃိကဂိုင်းဘာဖြစ်လဲမဟာသံဃိကအဲ့နင်းထုတ်တဲ့ကောင်းတာမဟုတ်ဘူးပြိဿယ်เนาะအဲ့လိုဖြစ်တယ်အဲ့ဒါကြောင့်ယတဘိက္ခုသုဓမ္မာတိကရဏံဝိဝရန္တိယရာကျင်္ဃာမဘိက္ခုသူရန်တော်တန်ဃာတော်တို့ရဲ့လောကမှာဓမ္မာတိကရဏံ ธรรมอรหมจ้องอยู่ပြီးတော့မှဝိဝရန္တိငင်းခုံ၍နေကြလေကောင်းသာသနာနှစ်တရာတုံးကထေရဝါဒဂိုင်းနဲ့မဟာသံဃိကဂိုင်းကွဲသွားတယ်သာသနာနှစ်200ကျော်တော့တိရိဓမ္မာသောကလက်ထက်ရောက်တော့ဂိုင်းကွဲပေါင်း78ဂိုင်းတောင်ဖြစ်သွားတယ်တဲ့ဘာဖြစ်သွားလဲ78ဂိုင်းအဲဒီလို နာခင်မိသောတွေးကိုဆန့်ကျင်ဘက်သိက္ခာပုဒ်ပြင်းမဲ့သုတ်တန်တွေကိုပြင်းမဲ့ပါ냐အာထုတ်ပြင်းမဲ့နှုတ်ပြင်းမဲ့လို့ဒီလိုစိတ်ကူးရှိတဲ့ကိုယ်တော်တွေကိုကောသလရှင်မဲ့အဲကာလာသောကရှင်မရင်ရဲ့လက်ထက်မှာဝေသာလီကနေထုတ်ခံရတယ်အဲနောက်ပြီးတော့ပါတိလိပုတ်နေပြီးတော့မှာသီရိဓမ္မာသောကမင်းလက်ထက်မှာလည်းပဲဒီလိုပဲနေထုတ်ခံအနေထုတ်ခံရတိုင်းခံရတဲ့အဲ့ဒါတွေကအကုန်လုံးဂိုင်းဖြ
เนาะเอ้อเราอย่างอนาคตมีนิยาจีตัตติยะติงกานาตินเนาะไกงวยบ่บลาผิดตาเลยเศษชีไกงผิดตัวอ่ะเอ้ออนาคตมีนิยาจีก็อินเดียไปจีตะบี้ลงกูตูก็อนเสร็จเป็ดตูอนเสร็จก็ปูปี้แล้วเจ็บเป็ดเนี่ยเปลี่ยนแล้วเปลี่ยนท่านเอ้อตูเนี่ยเนี่ยทุกข์กันเนี่ยกูรอเนี่ยก็ฮีมอนดาจ่อปี้แล้วโหเป็ดเส้นตัวแล้วติไปยောက်ตัวแล้วไอ้นี่ติไปก็เนี่ยชีไปเปลี่ยนตะยုတ်มงโกเลีย กุริยะโหเป็ดจะมาเลยอย่าอกงพ่อนี่ไม่มาอยู่ตัวอ่ะพี่อ่ะอันนี้ไงเราจะรู้ปิดตัวเราเหรอล่ะพี่ๆโหยောက်กูยောက်ดียောက်ดูผิดตัวเนาะเอ้อล่ะจ้ะเตกามกองทุบยอบีโลเมียนอาลองบาเนเนจะตมาดีเนเนจะนี่ไอ้ตริยะมันนี่ตက်ปิ๊ดตัดปะไนเสญญินเสธาริมะลายินတော့บาเนละ เมตตากรุณาเนี่ยเนจาไอ้แต่คงไม่ป่าวธรรมอารมวาระฤกเวลุยะติยะหันยอกีสาธุปรไบอกုံแท้หรอเอ้อโลปกโกฤญญ์ญาขုံญาบีเตยันเนี่ยปัดแต่ลุญญ์มีขုံมีส่วนเนาะไอ้นี่ญญ์ขုံเนี่ยแท้มาโกไม่ป่าวบาเนนี่แหละปัญญาเนี่ยนี่บาเลปัญญาเนี่ยครับปัญญาก็ธรรมเนี่ยอารมคွဲติเด้เนาะ เอราจังยะนาภิกขุโตธรรมติกรณวิวัฒนิตะกีราภะคะวาอริยาวิหาริณาวิหารณะยะราจังกามาภิกขุโตยะหันโตโตเยโลกะมาธรรมติกรณังธรรมอรหมจ้องปิฏิโรมะวิวัฒนิญญ์จะขုံญะกังอิตะระโตกัมโยมาภะคะวาพะยาจินโกโรเมกะอะปาเนนิยะมะเล อริยวิหารินาริยวิหารภิญปริตายะบาวิหารอริยวิหารอริยวิหารินาปัญญาญัญจีจีธาภิรณีจาจินสุเรอริยวิหารภิญวิหารธานิไล่จากงลอลอวสังกรุณาชีธรรมิตังอาภิญอเมญจารอมุเกบาเปตติอาตุอาตุ วิหารเป็นนิยมยะเดวาวิหารตมารีเนนี่ยมวิหารเมตตากรุณาเนนี่จาอริยวิหารปัญญาเนนี่อ๋อเดวาวิหารสุดเลยตมารีกูเบิกขามาเลยสุดแล้วกามกุลนิสเสดเข้ามาเนาะนั่นคือก็ดอดอาการที่ตาพยานิสเสญญเสดามิวดีเต็มยาลายเนาะปริตาเยเมตตาปวากรุณาปวาปีโรนิไลจา ဟုတ်လားအာဓမ္မရိအာဓမ္မရိနဲ့ညီညာကုံညာဆူဆွေးကြဘာညာဒီလိုတွေဖြစ်လာရင်တော့အဲ့ဒီတော့ရောမငင်းနဲ့တဲ့ပညာနဲ့နေလိုက်ပိဒါကြီးအဲ့ဒါနင်းနီးပဲဘုရားကကဘာကြီးတနေ့နဲ့တနေ့ဘယ်နှကြိမ်ကြီးလဲဟောဒီလိုင်ကလူတွေနှစ်ကြိမ်လောက်တော့ကြီးပါဗျာမနေ့အိယာရာတစ်ကြိမ်ကြီးလဲဘာတွေဖြစ်နေလဲဟာအဲ့ဒါငါမပေါဘယ်လိုနေမလဲပေါ့ ญาณีซองนี่จริงๆไล่บ่ฮะบาดิเพิ่นนี่ไปแล้วฮะไอ้เนี่ยงามบ่าวเบลุนี่มะเลยบ่ญาณีซองนี่จริงๆไล่บ่ฮะบาดิเพิ่นนี่ไปแล้วฮะไอ้เนี่ยงาเราดิโลนี่มาเวเอ้อนี่นี้เตดาเดองค์สากูนี่ดาอ๋อนี่เอ้อฉันตายะเอ้อไรเบ็คกราวด์กูโอ้วินาก็ปุราตุฏฐันโตมาเจระเว้นเปล่าเลยอาตุมะตุฏฐันมาเลยเว้ยยัสสะเปียไปทีละอาตุมะตุฏฐะอธิเบตโจกเล้ก็บ่งี้โตเนเน่เปาะๆ อาตุมะปริตัยยวายีเตยวะวิสิไดเนมาชื่อเดยวายีเตยวะยัสสะเปยตังฆาราชินเมปางายะเนยောက်ทาภิรอาตุมะยวากะเกงสะกังวะตะทะโลขอเดอุจ้องไดจีมาเนเนเดตะปะมาโลเปียวบะเลยเอรามะจายินเนาะเอกันตะเมยังภะคะวาอาตุมะยังวิหะระติ เก่งสกาวะตะเถโลดิโลပြောอ่ะอะริมาอะตุมะยวาณีณีตรงตะนี้คุณน่ะก็ပြောได้อันใดมันจะจริงๆไล่ตาชอบจริงชอบจริงจีတော့เมียนามูเลยอะตุมะยวาจีทุกข์ဖြစ်มาเอราจอมเนซ้อๆถ้าตะเบิดเถิงงั้นเปลี่ยนပြီးတော့อโพยหันน้องไม่ป่าวอะตุมะยวาตะยวาลงชอบပြီးတော့ซ้อนกัน တရားလုံးအေးစင်လျှောက်ပြီးတော့ဆုံးကတပိတ်တဲ့ဆုံးပြည့်တဲ့အခါကျတော့ရွာတွေကထွက်ပြီးတော့ရွာအပြင်လယ်ထဲမှာ
လေကစင်းစုံမှာပြိဿရေကောက်ရိုးတဲလေးရှိတယ်အဲ့ဒီတဲလေးထဲမှာဆုံးဖုံးပေးပြီးတော့သပိတ်စေသူတဲထဲမှာပဲတရားလုံးမေတ္တာပို့ဖလာသမဘာဝင်စားပြီးတော့နေနေတယ်ကောက်ရိုးတဲကိုပါဠိလိုခေါ်တယ်ဘုသာဂါရခေါ်တယ်ခေါ်ကြည့်လိုက်ပါ တန်လေးလေးတန်လောက်ဆိုင်ဘေးကထုတ်တန်းလေးလေးတန်လောက်ပြည့်ပြီးတော့ဘောကတန်းလေးတွေတင်တင်ပြီးတဲ့အခါမှာအဲ့ဒီမှာကောင်းရိုးတွေပြည့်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 ပြီးတော့တင်လိုက်တော့ကောင်းရိုးတွေပုံမောက်တက်ပြီးတော့လေးပဲလေးတန်ကရှော့ရှော့ပြီးတော့ဆင်းလာအဲ့ကောင်အကောင်းလေးတပည့်ကဖွဲ့မိတဲ့ထဲဝင်နေတာသိကောင်းတယ်ကလပြင်းမှာကလားတွေကုတီနေတော့မယ်အဲ့ဒါကိုဘုသာဂါရပေါ့နော် အဲ့တော့ရသော်ဘုရားဒီကောင်းယူတဲ့ဘုသာဂါရမှာဆောစပြီးတော့ဖလာသမပတ်နဲ့နင်းနေတာဖလာသမပတ်ဆိုတာဘာလဲဆိုရင်ပြိဿရေဒီလိုမှအဘိဓမ္မာနိအယလူသဏ္ဍာန်မှာဖြစ်ခွင့်ရှိတဲ့စိတ်ဟာစိတ်အမျိုးအစား၈၉ခုရှိတယ်စိတ်မျိုးအစား၈၉ခုရှင်းစင်းတဲ့၉မျိုးသောစိတ်တွေထဲမှာအမြင့်ဆုံးစိတ်ဟာအရဟတ္တဖို့စိတ်ပါစိတ်လဲ အရဟတ္တဘုစိတ်ရဲ့သိစရာအာယုန်ဒီနိဗ္ဗာန်ပဲအရဟတ္တဘုစိတ်ရဲ့သိစရာကြည်စရာအာယုန်ဒီနိဗ္ဗာန်နိဗ္ဗာန်ကလွဲရင်တခြားအာယုန်တို့ကိုအရဟတ္တဘုစိတ်ကကြည်ခြင်းသိခြင်းလုံးဝမလုပ်အဲ့တော့ဘုဝင်စားတဲ့ဗလာသမဘဝင်စားတဲ့ဆိုရင်အရဟတ္တဗလာသမဘပေါ့လေတခြားဘူတွေလည်းဒီလိုပဲဝင်စားလို့ရတယ်အရဟတ္တဘုစိတ်နဲ့နိဗ္ဗာန် နိဗ္ဗာန်နဲ့အရဟတ္တဘုရားစိတ်အဲ့ဒါလေးကိုဘာလို့ထားလဲဖစ်လောက်တာနိဗ္ဗာန်ဆိုတဲ့ငြိမ့်ပြီးငြိမ့်နေတဲ့အာယုံပေါ်မှာအရဟတ္တဘုရားစိတ်ကိုတင်းပြီးတော့နိဗ္ဗာန်ရဲ့တန်တိရပ်ပငြိမ့်ချမ်းတဲ့အရသာခံစားပြီးတော့အေးစေးစေးနေနေတာเนาะအဲ့တော့နိဗ္ဗာန်ကလည်းသိငြိမ့်တော့ငြိမ့်သက်စွာသောနိဗ္ဗာန်ပမာတင်တဲ့အရဟတ္တဘုရားစိတ်ကလည်းအလွန်ငြိမ့်တော့ အဲ့ဒီစိတ်နဲ့တွဲပြည့်တဲ့သမာဓိကလည်းသိပြီးတော့ခိုင်ပါတယ်เนาะအဲ့ဒီလိုရဟတ္တဘုသမာဓိမျိုးကိုနိဗ္ဗာန်ပေါ်မှာတင်ထားတဲ့ရဟတ္တဘုသမာဓိမျိုးကိုမိုးချိုကျက်ပေါင်းတရားလောက်ပြည့်မရွေ့ဘူးမလှုပ်ဘူးပရိသတ်ကြီးမိုးချိုတော့မကြောက်ဘူးမိုးချိုသန်းဆိုတဲ့အပန်းကိုကြားတဲ့စိတ်ကသောတာဝေခြင်းစိတ်ကိုပြင်းနေတဲ့စိတ်ကရဟတ္တဘုစိတ်တခြားစီသူ့စိတ်နဲ့သူ့အာယုံသွားမှာ ကဗုဒ္ဓဆေဗလောစောပြီးကဒီတဲ့စနေတကြရှိတယ်အဲဒါကြောင့်မြတ်စွာဘုရားကောက်ရိုးတဲမှာမလုံနေပါသလဲဖလာသမဘဝင်စားပြီးတော့နေနေတာအဲ့လိုနေနေတော့အတုမှယွာကြီးနေလည်းကနန္ဒာယီသုံးနာယီလောက်မှာလေတွေတိုက်ပြီးတော့မိုးကြီးတီးတန်စွာယွာချမုန်တိုင်းမှာတိုက်လာတယ်ပရိသတ်ရေလျှက်စီးတွေလက်လာမိုးတွေချုံးလာ မိုးချိုးတွေတကြိမ်ကြိမ်ပြစ်လာအဲ့တော့ကိုဒေဝေဝသံတေကလကလယံတေဝိဇုံလတသူနိစ္စရံတေသူအတ္တရိယဖလန္တိယအတ္တနိယဖလန္တိယမိုးတွေကပြင်းတော်စားရွာပြီးတော့မုန်တိုင်းနေပြင်းတန်စွာကြာလို့လျက်တွေတဝဲဝဲလက်လို့မိုးချိုးတွေတကြိမ်ကြိမ်ပြင်းနေတဲ့အခါမှာအတုမယွာကလူတွေ ဟာအင်းဒီမိုးတွေလန်အကာတွေပြက်သစ်ပင်တွေကျိုးကြရိုးရိုးသေးသေးတယ်ရောလုံးဖြစ်ကြရသော်ဘုရားကဗေမာလဲဗျာရွာပင်ဘက်ကဟိုရှင်းအောင်တပြိုးလေးပြောရင်ကောက်ရိုးပုံမှာလို့ပြောနိုင်တယ်ဟုတ်လားကောက်ရိုးတဲမှာကောက်ရိုးတဲကောက်ရိုးတမြင်မှလေမထိဘူးပရိသတ်ဟိုရွာမှာထိဒါလည်းကလူတွေပုံညာရှိုးကြပြေးကြနှောရ ဒါပေမဲ့ဒုရုဆန်းဆန်းဘာဖြစ်တယ်လဲလို့ဆိုတော့ရွာသူရွာသားတယောက်မှအထိအခိုက်အနာရယမဖြစ်ဘူးဒါသားတွေနားလည်မှာမဟုတ်ဘူးမနေ့ကတပနဲ့လုံးရွာထဲမှာဘုရားပါလို့နေဆောကန်ရှောင်းနေတယ်နော်မသိရင်တော့ပြောမှာပေါ့ဟာဘူးတီးပဲမနေ့အာယုန်တဲ့အကြောင်းနိုင်ရဲကဆောကန်ဟိတာကိုနိုင်ဒီပြီးပဲမင်းနိုင်ဘူးလောဘတေကြီးတာပဲလို့ပြောเสีย သူတို့ဆောင်းလျှောက်ဖို့လာနေတာသူတို့နောက်မှသိကျင်သိလိမ့်မယ်နော်အဲ့ဒါရွာတဲ့ရှောင်းပြီးတော့ဆောင်းကန်နေတာဘုရားအလုံးလုံးတာပဲရွာရဲ့အကျိုးကိုဆောင်းလျှောက်တော်မူဖို့
ဆောင်းနေပြေဆုံးသားမဟာကောင်ရုတ်တဲ့သွားစာစားပြီးတော့တပိတ်စေးပြီးတော့သမာပဝင်လို့နေနေတော့မုံတိုင်းကြပြီတရားလုံးမိုးရုပ်ပြစ်ပါလဲကလူတွေတယောက်မှမထီးဘူးမထီးဘူးသူ့မှာဘာမှမဖြစ်အဲ့တော့ဒုဒုဆန်းဆန်းဖြစ်တာကဘာလဲလို့ဆိုတော့လူနှစ်ယောက်ညီအကိုနှစ်ယောက် အဲ့ဒီညီကိုနှစ်ယောက်သားကသူတို့လည်းလေသမားလေလောက်သားသူတို့လည်းကမိုးဥကြနေပြီမဲ့ရေမရလို့ပြောခင်မထုံပြမထုံရသေးပဲဖြစ်ကိုရမိုးကြီးသီးတန်ဆောင်ရွာလေဟာတို့လည်းရေတွေတင်းကုန်ပြီပြောခင်ထုံဖို့ထွက်အောင်မယ်လူတယောက်ဘာလို့ကိုထွက်မိုးရွာတော့ဘာထွက်လောက်တာ เอ้มูยาတော့แลถั่วถอนได้กองนกอ๋อ2รอบ2รอบฮล่ะแลแต่ตัวน่ะนวา4กองซဲပြီးတော့ညီကိုနှစ်ယောက်แลถั่วถอนတယ်ရွာထဲမှာနေတော့ဆိုပါဆိုအင်ဂျီ1000ရှိတဲ့ရွာကြီးမှာလူ9000လောက်ရှိခြင်းရှိမှာပေါ့เนาะအဲ့ဒီလူတွေရောပြီးတော့နေနေတုန်းကအဲ့ဒီ2ရောက်ဘာမှမပြုတ်အဲ့ဒီလူအုပ်ကြီးတွေက ထွဲလာပြီးတော့လဲထဲမှာထင်းနေကြီးထွန်လဲထွန်ရောက်အဲ့ဒီတော့မိုးကြိုးတိပါအေးဒါကြီးထွက်လာတဲ့လူနှစ်ယောက်ဘာဖြစ်သွားလဲအေးအဲ့ဒါကြောင့်မထွက်နဲ့ဟုတ်လားထွက်လာရင်တိပြီအဲ့ဒါမိုးကြိုးဘယ်သူကပြက်ဘုန်းကြီးတို့ပရိသတ်ကကြောက်လိုက်မယ်မိုးကြိုးလဲနေတဲ့ကြားဆက်ဆိုပြီးတော့ပြောတယ်နော်ကြားမင်းကအဲ့ဒါကြားရင်အားကြီးစိတ်ဆိုး ပါလေသူသောတာပန်သူကတော့မပြည့်ဘူးเนาะသောတာပန်တရားကမိုးကျွန်းနဲ့ပြည့်ပြီးတော့အဲ့ဒါဟုတ်လို့သတိလို့သာမလုတ်ဘူးเนาะမိုးကျွန်းကသဘာဝအတိုင်းရတဲ့ဥဒ္ဓဖောက်ပြန်ပြီးဖြစ်တာကြာမင်းနဲ့ကိုမစားအဲ့ဒါကိုကြာမင်းကဘာသမိုးကျွန်းပြည့်တယ်ဝရဇင်းနဲ့ပြည့်တယ်သောတာပန်တရားမလုတ်ဘူးညာเนาะအဲ့ဒါတွန်းလာတဲ့လူဟာစဉ်းစားကြည့်လိုက် မိုးရွာတော့မှာမလုပ်တယ်လဲထွန်ထွက်ဒီနေ့ခေတ်စကားပါရှိတယ်ဝဲလန့်တော့မှာဖြာခင်းမယ်เนาะဝဲဘသူကနှမ်းမနဲ့မသိဘူးဖြာခင်းနေတဲ့ကောင်ဆောက်အဲ့တော့သိမယ်ဟုတ်လားဟိုမှာမိုးရွာတော့လဲထွက်တော့ထာသိရောအဲ့ဒါလူနှစ်ယောက်တင်သေးတာမဟုတ်သူတို့ဆွဲထွက်လာတယ်နွားပါသေးသွားတယ် အဲ့ဒါကြောင့်ဒွေကသကဘာတရောဟတာသတ္တရောသဗလိပတ္တာဒွေကသကလေသမန်းကြီးနောက်နှစ်ယောက်တို့သီလကောင်သတ္တရောသဗလိပတ္တာနွားလာကြီးလေကောင်တို့သီလကောင်ဟတာသိဆုံးကြကုန်ပြီအဲ့ဒါကိုဘုန်းကြီးကမပါပဲနဲ့ဒီနေရာမှာမတာသိဆုံးကြလေကောင်တည်းဆိုလို့ရင်ဒီလူတွေသာလို့ခေါ်ဦးမှာတော့ ကိုရသာရုခေါ်ပြတယ်ဟောဒီလူတွေကလည်းဘယ်လိုကြည့်ပါလိမ့်ပါ့ဘုရားအဲ့ဒါဟောတဲ့ဘုန်းကြီးကကြည့်ဟောမှာနေရာကတတိချလို့ပဲဖြစ်ပါနော်ဟောမှာလူသေးနေတာတတိဆိုတော့ပိဿကလည်းတတိချရသာရုခေါ်ပဲလို့ပဲမှတ်ထားတာဟိုကောင်းလားမကောင်းလားကြည့်လို့သာရုဆိုတာကောင်းတာကိုပြောတာနော်မကောင်းတာသာရုခေါ်မှာမဟုတ်ဘူးနော်ကြည့်လို့ဘုန်းကြီးကတတိမချပါဘူးကိုယ့်ကိုယ်တတိထားနေတာ ဘုရားလောကကြီးတနည်းတည်းတနည်း၆ချိန်ကြည့်ပြီးတော့နေနီးပေးထားတယ်နော်။ရွာတွေကလူတွေရွာမှာပဲနေတယ်တဲ့ဘိုးကျွတ်ပေါင်း100လောက်ပြစ်တာရွာသူရွာသားဘာမှမတွေ့ဘူးထက်လာတဲ့ကောင်းကောင်းထိပါ။အဲ့ဒါပါပဲမနေတတ်လို့ဖြစ်တာ။အဲ့ဒါလူနှစ်ယောက်နဲ့တော်လေးကောင်မိုးကျွတ်ထိပြေးပြေးလေးတွေမိုးတွေငိမ့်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 လေးသွားရောက်ဟာ ဟိုအင်္ဂါထွက်လာတဲ့အင်္ဂါတို့လားဟေးဟိုဘက်အင်္ဂါလူတွေဘယ်လိုလဲကွာဘယ်တို့ဘာဖြစ်လဲဘာမှမပြေဘူးဒီဘက်အင်္ဂါဘာမှမပြေအိမ်ရှိရင်နောက်ပြီးဘာဖြစ်တယ်လဲဘာမှမပြေဘူးဟာရွာကြီးပြိတ္တကြီးချမ်းသာအိတ်တာနော်ဘာဖြစ်လဲဖယားမေတ္တာရိတ်ရထားတယ်ဘာရလဲဖယားမေတ္တာရိတ်ရထားပါဗျာအဲ့ဒီလူတွေအဲ့ဒီအထိမသိသေးဘူးဖယားကောင်းရုံပုံရှိနေတာဘာမှသေးသွားတဲ့ကောင်းတဲ့ကောင်
ဘာဖြစ်သေးနေဆိုတော့လူကြီးတချို့ကပြောတယ်သေမှာပေါ့ကွာဝဲလာတော့ဖြာခင်းနေကောင်းသေတာပဲကောင်းတချို့ကဒီလိုပြောရင်ပြောမယ်နော်မပြောနဲ့သေတာသာလို့သွားမခေါ်နဲ့ဟုတ်လားအဲ့ဒါမိုးရွာတော့လက်တွေ့တော့အောင်မယ်ဆိုတဲ့လူထွက်လာတဲ့လူအဲ့ဒါသေသွားတာမထွက်နဲ့ဆိုရင်မထွက်နဲ့
အဲ့တော့မှဆွဲကြလွှဲကြသင်ချဘိုးကြလှုပ်တော့ဘုရားကလည်းကောက်ရိုးတည်တွေကနေထွက်လာလက်ကစင်းအသာလေးရှောင်းဟာလူတွေရိုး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 နဲ့ဘာတွေလဲဟေ့ဘုရားလမ်းမေးတယ်ဟေ့လူတွေဘယ်လိုဘာလုပ်ကြတာလဲဟာဘုရားမပြန်သေးဘူးတို့ရပြီကောက်ရိုးထဲမှာရှိတော့မယ်ဆိုလူတွေဘုရားလာဖူးဘုရားလာဖူးရှေခိုးတော့မြတ်စွာဘုရားကိုယ်တော်မြတ်ကဟေ့မင်းတို့အဲ့ဒါဘာဖြစ်တာ မိုးရိုးပြစ်လို့လူနှစ်ယောက်နဲ့နွားလေးကောင်သေသွားတယ်ဗျာဟဲ့ဟုတ်လားဟုတ်တယ်ဆိုတော့ရွာလူကြီးတချို့ကရှင်ဗျာဓလောက်ပြင်းထန်တဲ့မိုးရိုးတွေရက်ပေါင်း100လောက်လျှက်စည်းတွေလက်ပြီးတော့မိုးတွေချုပ်မုန်တန်းတွေတက်နေတာကိုရောမသိဘူးလားမေးစရာကြီးနော်မြတ်စွာဘုရားကမသိဘူးဘာမှမကြောက် မြေမမြင်ဘူးလားရိုးရိုးသေးသေးနဲ့ရွာကြီးပုံတိုင်းတိုင်မမြင်ဘူးတကားတော့ကြားကောမကြားဘူးလားမကြားဘူးဒါဖြင့်သိကောမသိဘူးလားမသိဘူးဒါဆိုလို့ရှိရင်ဒင်းဆိုမိုးချိုးချရတဲ့နဲ့ကိုရောဒီထဲမှာတကားမေ့သွားတာလားတဲ့တချို့လူကလည်းကတိကသာဘုရားတယ်လို့လုပ်တယ်ဒါဆိုတော့မေ့သွားတဲ့ကောင်ရှိရှုံမှာမတော့မပါဘူးမေ့သွားအဲ့လိုတော့မဟုတ်ဘူးတဲ့ဒါဆိုရင်အိပ်ပျော်နေသလား အဲ့လည်းမဟုတ်ဘူးမေးလျော့နေသည်လည်းမဟုတ်ဘူးဒါဆိုရင်ရှင်ဘုရားမှာအသိစိတ်ကလေးမှရှိသေးရဲ့လားမေးတာစိစစ်ပေါက်ပေါက်အသိစိတ်ရှိတယ်ဒါပေမဲ့ကိုယ်တော်စိတ်မသိနေတယ်ပရိသတ်ကိုကိုယ်ကဖြေထားတယ်ဘုရားရဲ့စိတ်သည်အဲ့ဒီချင်းအတန်ကိုကြားတော်သောတာဝိညာဉ်စိတ်ဟုတ်ရဲ့လားမဟုတ်ဘူးရွာကိုကြည့်နေတဲ့စိတ်ကိုဝိညာဉ်စိတ်လည်းမဟုတ်ဘူးလူသေးတာနွားသေးတာကိုကြည့်တဲ့စိတ
နိဗ္ဗာန်ဤအေးငြိမ်မှုကိုကြည်နေသောစိတ်ဟုတ်လားကြည်ရအောင်ကြည်နော်အဲဒါကြောင့်ဘုရားရှင်ရဲ့စိတ်အစဉ်ကိုမိုးကြိုးချပောင်းတရားကဘာဖြစ်လဲမရွေးရှားစေနိုင်ဘူးတဲ့အဲဒါကိုမြတ်စွာဘုရားကဒီလူတွေကိုရှင်းပြသမထဝေဒုက္ခံပေတိဗျာမနောပရိနိဗ္ဗုတောယနာလိပတိကာမေသူတိတိဘုတော်និရုပတိ။ဩရှင်ဂေါရမကောင်းရုံဘုံမှာချမ်းသာစွာနေရပါရဲ့လား။အရိမင်းကိုမပြေတဲ့အခါမှာသဗ္ဗရာဝေသူခံသေးတိဗျာမနောပရိနိဗ္ဗုတော်။ဗျာမနောမကောင်းမှုဒုစရအပြင်းကြီးကြီးကင်းတဲ့ပုဂ္ဂိုလ်သည်သဗ္ဗရာပဲရမသဗ္ဗရာခါခသိသဗ္ဗထဘေယမမဆိုဒုက္ခံချမ်းချမ်းမှုသာသာသေတီအိယနေရရေလိုဘဂဝါဘုရားရှင်မိဗျာကရောတိဆောင်ဆိုင်မရှိဟောတိုင်းမှသာဖြစ်ကြတော်မူလိုက်ပါပေတည်ဒုစရိုက်စေပါအပြစ်ကင်းတဲ့ပုဂ္ဂိုလ်စီပင်မှာပဲနေနေပင်မှာပဲအိတ်အိတ်ဘာဖြစ်သလဲချမ်းသာစွာအေးရနေရတယ်မိသားကြီးဘာကင်းရင်အပြစ်ကင်းအောင်နေတဲ့ချမ်းသာစွာအေးရနေရတယ်ကိုနဲ့နေနည်းသုံးပါးကိုထပ်ပြီးတော့ဒီတီးပြောတာဟုတ်လားဗျာမနမကောင်းမို့သူစေပြင်းအငြိချင်းကင်းတဲ့ပုဂ္ဂိုလ်တွေသဗ္ဗထပဲရမှာမဆိုသဗ္ဗထခကသေဒုက္ခချမ်းချမ်းသာသာတည်တည်အေးရနေရပါပဲဤပရိနိဗ္ဗုတောကိလေသာခသိငြိမ်းပြီးတဲ့ပုဂ္ဂိုလ်ပရိသတ်ရဲ့ဗာငြိမ်းကိလေသာခသိငြိမ်းပြီးတဲ့ပုဂ္ဂိုလ်မျိုးဟာလည်းပဲသဗ္ဗထဘေယမဘေနေရီသဗ္ဗရာဘေကံမျိုးမှာပဲဖြစ်ဖြစ်ဒုက္ခချမ်းချမ်းသာသာတည်တည်အေးရနေရတယ်လို့အဝေါ်စာကရုဏာရှိရှုဟောကြတော်မူခဲ့ပါပေသည်ကိလေသာငြိမ်းတဲ့ပုဂ္ဂိုလ်တွေဟာလည်းပင်မှာပဲနေနေပါဖြစ်လက်ချမ်းသာတယ်တဲ့ပင်မှာပဲအိတ်အိတ်ချမ်းသာစွာအေးရတယ်ယောနာလိမ့်ပတိကာမေသူယောရှင်သူသည်ကာမေသူဝတ္ထုအာယုံကာမဂုဏ်တို့၌ကိလေသာကာမေနကိလေသာကာမဖြင့်နာလိမ့်မတိလိမ့်ကြံခြင်းအလျင်းမရှိဘူးဝတ္ထုကာမမှာကိလေသာကာမနဲ့မလိမ့်ကြံဘူးတဲ့ကာမဂုဏ်ကင်းတဲ့သူပုဂ္ဂိုလ်ကလည်းပဲသဗ္ဗတဘေယမမဆိုသဗ္ဗရဘေခံမျိုးမှာပဲဖြစ်ဖြစ်ဒုက္ခချမ်းချမ်းသာသာ
Bedi Eya Niya Babi Bedi. ไอ้ได้กรรมกองเกินเด้ปุคคลแล้วไปมาไปไอ้ไปมาไปนี่นี่บาผิดแล้วกรรมกองเนาะนับไปมาเนี่ยเด้นี่มาบ่ฮู้กูก็อยู่บ่เนี่ยแล้วจำมานี่ดาไปมุล่ะครับๆโอ้บ่รู้นี่หมုံแน่นี่โหยวายจี้ดีไปบะยากองอยู่บ่บาผิดแล้วครับๆเตดูสระอเป็ดกินโลนี่กิริตาใหญ่โลต้องบาผิดแล้วกรรมกองกินโลอสีเสกะดิโลชื่อเด้เนาะ นั่นแหละยานะเลยปฏิกามิสุปิติบุตรนิโรปติยาชินโตติปิติบุตรตะเสตตะวิมีขะไสมะญีปิติภิเวไตตะเยบาเปาะแลมีเสตะบาญีปิเด้ปุคควะแลเวตัมมะทะเปยัมมาเวนิริตัมมะระเปกามโยมาเวปิภิ ทุกข์ขันธ์ฉันยันตาตาติติเอยะเนยะบาเวตติสาธุสาธุสาธุมีเสระบาญญ์ปีเดปกก็กောက်อยู่บ่นี่แหละฉันตาเรมีเสระบาต่องนี่เดปกก็ก็ญาติเมยะเวชานะปยัตตาจีลุใบมันนี่ดิมาณีไปเป็ดตรุบาเพ็ดแลเสียนนี่เมณีนี่ตะคุยะเนาะ นั่นแหละครับยานะเลปฏิกามิตุติติบุตรนิโรปติตัปปะอัตติยอสิตวาตัปปะลงสงโกตอัตติยอตวันตานิกะชินโซระตันยอสิงจูเสมยุโรโกตันยอสิงเสบะโซระตันยอสิงเสบะโซระนิกะจิมะนะมะยะโกสิตวาผัดตอกเนกิเรด้วยจัง หะเรยะณะลงเนมาตระปูหลองนี่เดมีติโกวินิยะเปญ่อเดปุคคโลนี้นัมมะนะเปยะมะมะสุตัปปะระเปกัญญูมาเปปิปิทุกขังฉันจังตาตาเตติเอยะเนยะบาเปตะติสาธุสาธุสาธุตันโยสิงจูเสมยุโกผัดปีเดปุคคโลเดเปมาเปนี่นี่เปมาเปเอ้ ท่านตาสวนเอี้ยเนี่ยเรบาบาอาตติยอสิตวะวินิยะหะตะยิตระอุปตันโตเตอุปตันโตตอกะหูสิอปุคะไถญญีปิเตปะโกปริตัยบาญญ์เนี่ยตอกะญญีปิเตปะโกบาตะมะซุยเสียใช่ป่ะแล้วสอเปียบาด้วยซุยหมดโลได้ ยตอริยะด้วยก็ซ้อยินได้ล่ะเออขะยะด้วยก็ซ้อยินจาริญาณีมั้ยหละเอราจังตอกะหูติอปุคะไตญญ์ปีเดปกวะแล้วเปตัปปะทะเปยะมะมะสุตัปปะราคะกะไตทุกขังฉันจันตาตาเตติเอยะเนยะเรละบะวะพะยะชินนิวอสะกรุฑาชีชูฮ้อเปยะรอมุกะบาปิตะติ เอราเนี่ยก็นี้นี้ตรงมาก็ทับไปแล้วดีเตงเลยนะสอบอย่างพ้นเนี่ยเอ้อคอมเมนทรีมีรามากูรสิทธิ์บันติณีตะเลยสุดะอเมโกนี่มาဖြည့်တယ်ตันเตยปัพพัญญาสีตตาหางาพยาရှင်กอรเมติสีตตาอรหัตตะบละตมะปะสิทธิ์ดอเมญภิญอรหัตตะบอสิทธิ์ภิญหรอล่ะตันเตยติงการะขะไตญญ์ยาဖြည့်တယ်ตันติขอมะนิพพันตะโก ပါဒကောလဲနိဗ္ဗာန်ဆိုတဲ့သဘောလေးကိုတူတူနှစ်ချက်မှာတန်တိလက္ခဏာအစ္စုတိရတ္တပြောကြည့်ပါလားတန်တိဆိုတာသူရဲ့ကရက်တာရစ်စတစ်ကဘာလဲဆိုတော့ပိစ်ပဲငြိမ်းတယ်အစ္စုတိဆိုတာကတော့စတေဘလိုက်ပဲဘာဖြစ်လဲငြိမ်းနေတာเนาะအဲ့တော့နိဗ္ဗာန်ကငြိမ်းပြီးတော့လဲနေတယ် เอโลเลนี่เลยพระไสกะไอ้ปอตินท่าတော့โมโจจิปองเตียภิมုံတိုင်းใต้ฉินในใต้ดิไสตะกะปริตัยปัจสีดีล่ะปัจสีပါเอริโลณีราโกบาขอพระตมะปั้นเนี่ยอริยะณีนี้มาไถ่ซုံးมั้ยเอ้อล่ะเนาะพระนักณีนี้ตรงมาเเละมาอริยะปุคคโลเยณีนี้เเละมาดาไถ่ซုံးอสิ้นอเมญซုံးณีนี้เนี่ยณีตัวล่ะตัตตะบาริแม้ปัญญาหลอกมะกะโกระตะโพปัญญาเนี่ยณีล่ะ
အရာရစေတသာရတ္တပနသမပါစိတ်တော်မြတ်ဖြစ်တာတေသင်္ကာရကတိကြီးရာဖြစ်တဲ့အသင်္ကတဒ္ဒနိဗ္ဗာန်ပရမသောဘဘုံရဗာမံတောက်တော်ဝင်စားသောအပြင်ငါဘုရားဆက်ရောက်တော်မူနေတဲ့အတွက်ကြောင့်ဒုက္ခချမ်းချမ်းသာသာတည်တည်အိယနေရတယ်လို့ဘုရားရှင်သည်ဗျာကရောတိကောင်းစမှာသည်ဖြေကြတော်မူခဲ့ပါပြီတည်းတည်း အဲ့ဒါနေတဲ့အောင်နေချမ်းသာရရတယ်ဆိုတဲ့ဝိဟာရ၃ပါးတရားကိုင်းအားလုံးပြီးသွားပါပြီ။ဘုရားတော်ဟောဒီမှာရှင်းသာရေးခွဲမှာစလိုက်တဲ့ကိုယ်နိုင်ခွဲမှာပြီးတယ်။အဲ့ဒါလူကြီးလူကြီးတယောက်ပြောတဲ့ရံပြီဟိုရွှေညောင်းမှာတရားဟောတော့ကရှေ့နားမှာတိုင်းတဲ့သူကစီးကြိုရောကရှိတယ်။စီးကြိုရောကရှိတဲ့လူကတရားသိကြတယ်။အဲ့ဒါတရားလည်းပဲချိုးချိုးလေးစမ်းမှလို့ ပြီးရင်စီးကလည်းခဏခဏသွားအဲ့ဒါလူကြီးကစီးကလည်းတရားလည်းနာကျင်တယ်ခဏခဏလည်းထားတော့သူကဗာပြောလဲဆိုတော့ဆရာတော်တဲ့တရားဆိုရင်လည်းချိုးမတရားဆိုရင်လည်းတူမအကောင်းကြီးတကယ်လေးဟုတ်လားတရားချိုးချိုးလေးနဲ့တရားတူတူလေးပြီးသွားပြီပေါ့ဗျာကိုင်းအားလုံးမျက်ဝေဖို့လဲဆိုကြဣဒံမေပောင်ယံဟောရိညာနတာ ပစ္စယောဟောတုရှင်မယရှင်မယရတ္တိတော်တို့သည်ရှင်မယရရှားပွေစုဆောင်၍ရှားပွေစုဆောင်၍ယရှိသသောယရှိသသောပစ္စည်းတို့မှပစ္စည်းတို့မှခြံဝေပိန်ပေါင်း40ကျော်ပိန်ပေါင်း40ကျော်တမ္ပုရှိသောတမ္ပုရှိသောပစ္စည်းတို့ကိုတမ္ပုရှိသော ပထမဇောတိကသိနာကြီးနိုင်သိနာကြီးနိုင်သိနာလူ